不用我把了，别停下了。哎，别停下了，哥们别歪了。不用我，哥们别歪了。别歪了，哪位？好了呗，好了，这包土这包的，那多钱？卡布鲁，这些，货币。下面土了路的吧。回外边，那来，好吧呗。哎，后边个多钱？土边，那多钱？土多钱？再去多一边呢？得当。完了吧，别！哎，上车！来五万吧，别！完了吧，别！好的，这也可以不买生意了，喏。可以年底上完没？可以，可以年底上完。来，玩吧，别。完了吧，别。这要退，这要得。别点嘛，哈，进来的。就来吧，别。来，住吧。住来吧，别。来吧，别。来three吧，我这个努力两百多个，那么其他的啦，其他的就那不露露个嘛，努力努力带五个。完three吧，够低下，努力没带五个就那不露露，够来没露他了嘛，对吗？three万嘛的，one three 吧，哦，来没路上你嘛，在路地没得了，three万嘛的。我录录的，没有来录他来的，这个这边呢。好了，那么第一个就是八六的，这今天嘛八六个嘛，咱们的。three 万嘛的。one three 吧。康龙岭那条来的，康龙岭那条来的，牛地铁那边。
ဒီဘက်ကိုကောင်းကောင်းဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုနှိပ်ထားလိုက်တယ်ဆိုနူဒီတက်တယ်ပဲနော်ကျွန်တော်လည်းအဲ့တိတ်ကြတော့မကျွမ်းကျင်ဘူး3 2ပါဗျသုံးသုံးကပါဆိုတော့နိုင်ပါဗျာနော် 4-2 ပါဘောလုံးကိုက်ရာလို့ဒီမှာအော့ယူရတယ်ဟုတ်ကဲ့ပါရှင်မင်းစုတချို့ကြတက်တယ်တချို့ကြမတက်ဘူးလေ 5-2 ပါဗျာသူပြိတက်ကြတက်တယ်သူပြိတက်ကြမတက်ဘူးရောအဲ့ဘေးနာခေါင်းလောင်းလေးကိုနှိပ်ထားလိုက်ဆိုရင်တော့တက်တယ်ကไปบ่าตีป่วยพี่แล้วขนาดนานมาเนี่ยค้องเลยไล่ไปไล่ซ่าล่ะ3 5บ่าเอาเด้อเนี่ยอารมณ์โนดีไม่แตกอู้สุดแล้วกรีดอารมณ์ค้องล้องนี่ก็หนีท้าไล่บ่าเนี่ยเนาะอารมณ์มั้ย5 3บ่าครับကိုမင်းရေသွားချိုးပြီဗျာနားဝိုက်ကုန်မယ်3 5ပါအောင်လွယ်လွယ်လေးတော့ပန်းမပွင့်ဘူးဗျာနော်ဒီမန္တလေးကလူတွေကလည်းကစားတော်တော်လေးကောင်းနေအချိန်ပဲနော် 5 3 ပါကသူ5ပါဟိုနေ့တိုက်ဂါကလပ်ကကောင်းသောကစားသမား2ဦးနဲ့အာယူတိနဲ့ကစားသွားတာအမှတ်ဘလို့ကွာသွားလဲဆိုအခုမကြည့်လိုက်အောင်ထင်တယ်ဟုတ်တယ်ကိုမင်းကဒီနေ့တောက်လျှောက်လူတာကကိုယ်တိုင်ခတ်တော့လဲရှုံးတယ်ဒီများပွဲလောင်းတော့လဲရှုံးတယ်5 3ပါဗျ။ Oh, way back กว่า3 5ပါဗျ။ 3 5ပါ။5 3ပါไปบ่าสัตว์ตาไม่เหนื่อยกูเปียเดนจาเองตรุเตี้ยมไม่มีอ่ะดีไซน์เนี่ยดีไซน์เนี่ยแต่อำนาจสุดแล้วไม่สั่นตะเย่ปัดตันหนอมาเว้ยกว่าขึ้นเนี่ยไซน์โคบี้เนี่ยคือลงอ่ะปี่เลยดิโคบี้กูแลโหอ่ะถองหนาวอชิ้นซับเป้พั้นหนาวอ่ะเล็ดเนี่ยဘလတ်3-3လဲမျှတယ်ဒီဖန်နေအောင်လဲတော့ဆော့ကိုပြေကိုတိုင်ကဒီတော်သက်ချက်ကိုမနိုင်ဘူးပြင်တယ်ဝက်ဆက်တာမနေဘူးတို့တင်းဝမမိတော့အာရှိရလာတော့ဇက်ခေါ်တယ်ချင်းမြေမြေတိတ်တိတ်တိုက်ရှိတယ်4 5
4-5吧。 ဒီကွဲစလဲကြည့်ပိုးပြလက်နဲ့ကပ်လက်နဲ့အတူတူပဲထားအောင်ကိုကနဲ့တော်စင်းအဖိုက်နဲ့တရဲဖိုက်တို့အများကြီးကွာပဲနော်ဒါပေမဲ့အခုအဲ့တော်စင်းစာပင်ကိုတိုင်ပတ်တယ်ဒစ်တင်ထားတဲ့ကျန်နဲ့တက်ချင်းနေတဲ့တေချာမကြတော့ဒီပိုးလက်အမှတ်အောက်ကနေအနေနဲ့စောင့်နေရပဲနော်ဟုတ်တယ်ခွေးပူတရဲဆိုပြီးမပေးလို့ဟောက ကချင်းခန့်နေတယ်နဆက်နေနဆက်နေနဆက်နေနော်4-5ပါဗျာနဆက်နေနဆက်နေနဆက်နေပါဗျာ အမသမီးတို့မကိုယ်ကလည်းမနာပါဘူး။ဒီလိုလေလာပေမဲ့ကိုယ်ကလည်းမငါမပါဘူး။ချီးရောင်ကအဲ့ရတိုင်ပတ်နေတော့ဒီပွဲတစ်ပွဲဘယ်လိုဖြစ်တော့မလဲ။မရတော့မရတော့ဘူး။4-5ပါဗျ။ဘူးလာမှုပဲကြွလား။ ကိုရန်ကုန်ရဲ့နော်တွဲကြုံနှစ်ပေါင်း20လောက်5-0နှစ်ပေါင်းများတဲ့အတွဲကြုံရဒီပွဲအာမနိုင်ရင်ဖြစ်တော့ဘူးနော်ဘယ်မှာမနိုင်ပြောလိုက်တော့နော်ဒီပွဲကဒါကိုယ်ရဲ့အတွဲကြုံနေနဲ့အုံးသက်ထားတဲ့ပွဲဒီပွဲမှမနိုင်ဘူးဆိုရင်ရန်ကုန်သာပြန်လာတော့နော်ဒီနှစ်နဲ့ကျင်းမှာမနိုင်ဘူးဆိုရင်ရန်ကုန်ပြန်ခိုင်းလိုက်တော့ ဆစ်ဖိုက်ပါဗျ။ချောင်းမန်းငါးမတ်တမတ်ပြန်တာလိုက်ပြ။ဆက်လေယူပြီးရရယူလေ။ ကြောက်ကောင်းစေကြာလေးမောင်းတာလေးတော့မဆုံးပြလားခြေပဲခေါ်ခေါ်ဒံပဲခေါ်ပါပဲခေါ်ခေါ်ဖိုက်စ်ပါဗျာကြောက်ကြောက်ပို့ဖို့ဟဲ့ဘောင်းလေဘော ဒီဘက်ဒီဇိုင်းဒီဇိုင်းရပြဗာမဟုတ်ဘောင်ဖြစ်ပြန်လို့လဲဆိုင်းနေတယ်အများကြီးတာတယ်တဖန်ညင်တူတူတောင်မှာပဲဖိုက်ကတာတယ်7-5ပါဗျာ7-5ဒီနေ့မှမနိုင်ဘူးဘယ်လိုမှာတို့အတွဲကြုံရနော်ဟမ်ဆင်းလုံးလိုက်ပြီးတော့ကြည့်တဲ့အတွဲကြုံရဒီဘွဲဒီဘွဲကနော်တက်ကြည့်တယ်မလွယ်ဘွယ်နော် 8-5ပါဗျ။တရမနဲ့လိုက်နေရတော့သူကကိုပြည့်ရဲ့ချင်းဖမ်းတာချင်းထောင်တာတရအကြိုက်ကိုမတွေ့သေးတာ။ကျွန်တော်လင်းနေတဲ့ပြီးပြီနော်ကွ။ကျွန်တော်လင်းနေတဲ့ပြီးပြီနော်ဆက်ဆက်ပဲ။ဆက်ဆက်တယ်။ဂျာတာကြီးတို့ဖိုက်တာမှာဆက်ဆက်ကြိုက်ွာ။
好的，不必念的了呀。可那东东你过来，不必念了，兄弟。来，拜拜呀。W 托 ，W 不爱啥的 ，W 托 ，W 带啥嘛？啊，这第二个不让再对了。W 啥名字？保证讲不起了嘞。到那啥边嘛，六六嘛。Hello 哥。好。Hello 哥。好的呀，好的呀，没让那个。Fine nine。对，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 高了点，得酷一点了。Nine five 吧，这。好的，这三百抽的六打不了，三百干不中的，我再抽再打你啊呗，多点抽一多点打你啊。Five nine 吗？高了点，嘛，哎，到这上面走。是，来嘛。我那嘛要你的个啥的嘛，我阿用塞比阿贝了的咯。是，来嘛的。Nice 吧，这。因为啥都 ，Nice 吧。Nice 吧，这。高那边，这啥边？进来嘛。这些老呢，我们就不必挑那钱了。这些谁在后边呢？他妈妈的，那他不让他赢的。哪一些吧，哥？高那边怎么在场了？那？是哪一把哥？刚我一边，昨天上面他们压一边呢，这些我昨天上面都弄差不多一边了 ，seven nine 嘛边呢 ，nine seven 嘛，7 9嘛别疯了这也没味了哈。seven 那嘛别，不单呢就是古钱嘛，没啊对上，还比那个是不单呢，现在少哩少了不少。nine seven 呀。不然就不那个，不比那个嘛，那那占一半呢。高那边不比谁的？
Last 7 mah dia. Kau dah kan? Cik cawan lah, dia buat lagi jam tu. Dia sabit long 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 way kan? 17 mah dia. Seven 嘛，好的，普遍涨了，那我说的呢，对呀，四没一个，我呢，在那边呢，这边呢，7 1嘛，不要，好的，王叔，我那普遍龙三米完，见你了，别的嘛，别的嘛，俺老听见嘛。 17嘛，17嘛，到今个礼拜就来北马了，不搞了，俺们这包头这包大个北马了，搞了啊。 17嘛，哥们，这把都没了，没打了，哥们，老马小我嘛，谁听得见我？你这怎么打的？我玩的咋的？17嘛，哥们，没老那也没个打的，哥们老那也没那点小我。 你现在他妈的了，普遍点了，普遍他妈的，恁那里见你了，谁在不往那边，西西沟，西西白面没去过呢？在你现在日子里，白天他妈的点了，恁那里白呢，他白了，穿了，挂牛的片呢，没呢？这爷爷稍微偏点点那边呢？ 哎，我嘛，这不都是把皮的，谁没包的？谁没包的？都谁没包的？都把妈妈、老妈、老哥了，有。到现在啥饭都带来了，都俺厂都没有外头干了有。啊，表亲，就哎，表表。 家里，大家都把个捞出来呗，喏，蛮犀利的。哎，对吧？哎，对吧？ 2，8吧。30，8吧。8，3吧。 那你吧，修个那文木没洗掉，我讲。
မနက်ပိုင်းနဲ့သူ10သိန်းလောက်ရှင်းသွားပြီ။ပြီးအိပ်ပါဗျ။တတိအိပ်ပါ။ပြန်ပွဲက9ရက်နေပါဗျာနော်။ဟောအဲ့တတိပါအရှင်လုံးမဟုတ်တော့ဘူးသူကကျတော့ national queen national bike ဖြစ်နေ queen ကျင်းတော့ queen ကျင်းတော့သူစိတ်ကြိုက်စိတ်လွတ်လွတ်ဟိုကထိုးလို့မရဘူးပေါ့ဟုတ်တယ်ညောင်းနေပြီ bike တွေလည်းစားနေပြီไอ้ผิดตัวอีเปียเนาะเอามาเว้ยကိုကြီးတရေကပလူပါဆိုတော့ကြည့်လို့မကောင်းတော့ပါဘူးနော်အားလုံးပဲပြီးဆုံးသွားပါရာเนาะတရေတို့နိုင်ရရှိပါအားလုံးပဲချစ်တင်ပါဗျာနော်ကိုကြီးတို့ဘောတော့ကိုယ်မှာတရေတို့နိုင်ပြန်ပွဲတော့အားရနှစ်ပါစာအောက်ခံတဲချေဒီစီကိုမကြော်အောင်ပြောနော်အားလုံးပဲဒီပွဲကတရေတို့နိုင်သွားရအဓိကအကြောင်းရကိုမင်းမလောင်းလို့ဗျာနော်ကိုမင်းကဒီပွဲကိုမလောင်းမနဲ့ရှောင်သွားတာအဓိကအဖြစ်အရာဖြစ်သွားပြန်နော်ကိုမင်းမလောင်းတာဖြစ်သွားအလုံးမဲကျေကျေတင်ပါပြန်နော်နောက်ထပ်ဆက်ပွဲကောင်းနေရှိသေးတယ်ဆက်လွှင့်ပေးပါမယ်ဟောအဓိကကိုမင်းမလောင်းတာလည်းပါရနော်ကိုမင်းမလောင်းတာလည်းပါမလောင်းတာပါအလုံးမဲကျေကျေတင်ပါပြန်နော်နောက်ထပ်ပွဲရှိသေးတယ်ဆိုတော့ဆက်ပြီးလွှင့်ပေးပါမယ်ကိုမင်းဒီပွဲခိုင်ဝိုင်းမလားအားလုံးပဲကျေးဇူးတင်ပါဗျာနော်ဒီလောက်ပါပဲနောက်ဆက်ပွဲရရှိတယ်ဆိုတော့ဆက်လွှင့်ပေးပါမယ်ဆက်ပွဲရရှိဆက်မလွှင့်တော့ပါဘူးဘိုက်စားတွေထမင်းသွားစားတော့ပါမယ်